不读经，说啥个呀？啊，面积皮老么不读经老考了。把这面积皮打拢碎，按骨头的面积皮的，啊，皮的面积皮的，给力打的面积皮的，比如面积皮老么个不读经老考啥个？哎，老给力打的按骨头的面积皮多，按骨头龙眼里那边老米大包，地包阿妈那边乌金肉这边老米大呗，啊，这当地阿里龙眼老开米大的那边面积细的，素来包来包喏。အဲ့ဒါကြောင့်မို့အဲ့ဒီအာကုတုကံတရားတွေအကျိုးမပေးနိုင်အောင်အဲ့ဒီအာကုတုကံတရားတွေရဲ့အကျိုးပေးခွင့်ကိုဒါစီးနိုင်အောင်ဆိုလို့ရှိရင်မိမိတို့ကကုတုကိုခံအားကောင်းပြီးတော့နေဖို့လိုအပ်တယ်ဆိုတာဒီလိုသိကြဖို့မှတ်သားကြရမှာပေါ့အဲ့တော့ကံဆိုတဲ့သဘာဝနဲ့ပတ်သက်ပြီးတော့အလုံးသောတက္ကရမများသိထားဖို့လိုအပ်တဲ့ကံလေးမျိုးပြောခြင်းမြတ်စွာဘုရားကဗိဓမာတရားတွေထဲမှာကံလေးမျိုးဆိုတာမိန့်ကြားပြီးတော့ထားဒိဋ္ဌဓမ္မဝေဒနိယကံတဲ့ဟောဒီမျက်မှောက်ဘဝမှာတင်အကျိုးကိုခံစားရတဲ့ကံမျိုးကုသိုလ်ကံမဲ့ဖြစ်ဖြစ်အကုသိုလ်ကံမဲ့ဖြစ်ဖြစ်ပြုလုပ်လိုက်မယ်ဆိုလို့ရှိရင်ဟောဒီမျက်မှောက်ဘဝမှာတင်ကိုအကျိုးကိုခံစားရဆိုကြပါစို့ဥပမာအဖြစ်ပြောမယ်ဆိုလို့ရှင်အကုသိုလ်ကံဘက်ကသောကံယဟန်တပါးကိုအထင်လွဲပြီးတော့နှိမ့်ဆက်တဲ့မြားတံတွေဘာတွေနဲ့ထိုးပြီးတော့နှိမ့်ဆက်တဲ့ကောကလို့ခေါ်တဲ့မုတ်ဆိုးတရားသူ့ရဲ့အကုသိုလ်ကံကပဲအကျိုးပေးပြီးတခါတော့သူ့ခွေးတွေကပဲဝိုင်းပြီးတော့ကြိုက်ခံရတယ်ဒါဒါမြတ်မဘုရားမှာလုတ်ပြီးတော့မြတ်မဘုရားမှာအကျိုးပေးတာဒါဒိဋ္ဌဓမ္မဝေဒနိယကံဆိုပြီးတော့ဒီလိုခေါ်ရပေါ့ကုသိုလ်ကံဘက်ကနေပြီးတော့ပြောရမယ်ဆိုလို့ရှိရင်မြတ်မဘုရားမှာလုတ်မြတ်မဘုရားမှာအကျိုးပေးတယ်တခါလေရှင်သာရိပုတ္တရာတို့ကိုသွန်းလောင်းလူရလို့ဉာဏတိရေတို့ဓမ္ပူတို့လောင်းလူရလို့ဆိုပြီးတော့နော်မိမိထွန်ထားတဲ့လေယာမြေကနေပြီးတော့ရွှေတုံးကြီးတွေဖြစ်ပြီးတော့နေတယ်ဆိုတာဒါလေးလည်းပဲဒိဋ္ဌဓမ္မဝေဒနိယပဲပေါ့ဒါကြောင့်မို့ကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်တချို့ကံတွေကဒီမျက်မှောက်ဘဝမှာတင်အကျိုးပေးတယ်အဲ့ဒီကံမျိုးကိုဒိဋ္ဌဓမ္မဝေဒနိယကံဆိုပြီးတော့ဒီလိုခေါ်ရမှန်ပါဗျာနောက်ကံတစ်မျိုးကတော့ဥပပိစ္ဆဝေဒနိယကံတဲ့ဥပပိစ္ဆဝေဒနိယကံဆိုတာကတော့ဘယ်လိုကံမျိုးကိုခေါ်တာတုံးဆိုလို့ရှိရင်ကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်လုပ်တယ်ဒီဘဝမှာအကျိုးမပေးသေးဘူးအตาလေးမြုံပြီးတော့နေသေးတယ်ဒီဘဝကနေပြီးတော့ကွယ်လွန်ပြီးတော့သွားမှဒုတိယဘဝကြမှာအကျိုးပေးတဲ့ကံမျိုးဒီလိုကံမျိုးကိုကြတော့ဥပပိစ္ဆဝေဒနိယကံဆိုပြီးတော့ဒီလိုခေါ်ရမှန်ပါဗျာဆိုကြပါစို့ဥပမာအဖြစ်ပြောရမယ်ဆိုရင်အကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ကြီးဒီဘဝကနေပြီးတော့အကုသိုလ်လုပ်လိုက်တဲ့ဒီဘဝမှာဒီဘဝကနေကွယ်လွန်တဲ့ခါကျတော့ဟောငရဲကြသွားတယ်ဒုတိယဘဝမှာအကျိုးပေးတာပေါ့ဒီဘဝမှာကုသိုလ်ကောင်းမှုကံတွေလုပ်တယ်လုပ်လိုက်တဲ့ခါကျတော့အဲ့ဒီကုသိုလ်ကောင်းမှုကံကဒီဘဝမှာဟိုတိတိတလာထင်ထင်ရှားရှားအကျိုးမပေးသေးဘူးဒုတိယဘဝမှာကျမှနတ်ပြည်ရောက်သွားတယ်ဓာတ်တွေကိုဒါဥပပိစ္ဆဝေဒနိယကံဆိုပြီးတော့ဒီလိုခေါ်တာပေါ့နော်ဒုတိယဘဝမှာအကျိုးပေးတာတတိယဘဝမှာအကျိုးပေးတဲ့ကံကြတော့တတိယဘဝကနေစပြီးတော့ဟောနိဗ္ဗာန်မရမချင်းအကျိုးပေးတဲ့ကံဆိုတာရှိသေးတယ်အဲ့ဒီကံမျိုးကကြတော့အပ္ပရာပရိယဝေဒနိယကံဆိုပြီးတော့ဒီလိုခေါ်ရအဲ့ဒီအပ္ပရာပရိယဝေဒနိယကံဆိုတာကတော့တို့တတိယဘဝကနေစပြီးတော့နိဗ္ဗာန်မရမချင်းအထိအကျိုးပေးတာပေါ့ကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်ဟောဒီပုဂ္ဂိုလ်တ attva ရဲ့နောက်ကနေပြီးတော့အရှုပ်ပေးမလို့ဆိုပြီးတော့လိုက်ပြီးတော့တကောက်ကောက်လိုက်ပြီးတော့နေတယ်ပေါ့သူ့မိသားရှင်ရဲ့သေးဘွားတော်ကပြုလုပ်ခဲ့တဲ့ကံဖျားဖြစ်တဲ့ဘွားအထိအရှုပ်ပေးနိုင်တယ်ပေါ့နော်အဲ့တော့အရှင်မမောက္ကံတို့အတိတ်ဘွားတွေအတိတ်ဘွားတွေတော်ကမိဘကိုတတ်ခဲမိတဲ့ကံဟောယဟန္တာဖြစ်တဲ့အထိအရှုပ်ပေးနိုင်တယ်ပေါ့ဒီလိုပေါ့နိဗ္ဗာန်မရမချင်းတတိယဘွားကနေစပြီးတော့အရှုပ်ပေးတဲ့ကံမျိုးအဲ့ဒီကံမျိုးကိုကြတော့အပ္ပရာပရိယဝေဒနိယကံဆိုပြီးတော့ဒီလိုခေါ်တယ်ကုသိုလ်ကံနေအကုသိုလ်ကံနေတိုင်းဟာခုလို့ရင်ခုတခါတဲ့ချက်ချင်းအကျိုးပေးခြင်းမှပေးမယ်သူတို့အကျိုးပေးဖို့အချိန်ခါကာလဆိုတာအတိုင်းအတာတစ်ခုအထိစောင့်စားရတာစောင့်ဆိုင်းရတာရှိတယ်
กุตุกรรมแม้ผิดๆอกุตุกรรมแม้ผิดๆอโจไปมั้ยส่วนตู้จีอโจไปနိုင်น่ะโมอัจฉาตื่นๆเลี่ยวปัดเดอาจารย์เตียรี่ส่งหนีပြီးတော့ตั้วมาอโจไปจ่ายอ่ะဒါကြောင့်မို့ကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်ခုလှုပ်ခုတောက်လျှောက်တခါတည်းအကျိုးပေးတဲ့ကံဆိုတာကမရှိဘူးပေါ့အနေဆုံးနော်အချိန်ခါကာလအစတာစောင့်ဆိုင်းရတယ်ဥစဉ်တို့တရားရမများဥပမာအဖြစ်ပြောမစင်မျိုးစီလေးတွေစိုက်ပြိုးကြရတယ်လို့ပေါ့မျိုးစီလေးတွေခုစိုက်ပြိုးတယ်ဆိုရင်ဒီနေ့စိုက်ပြိုးဒီနေ့အပင်ပေါက်တဲ့မျိုးစီမျိုးလည်းပဲရှိတာပဲဒီနေ့စိုက်ပြိုးတယ်ဒီနေ့တော့အပင်မပေါက်သေးဘူးနှစ်ရက်သုံးရက်လောက်ကြာမှအပင်ပေါက်တဲ့မျိုးစေ့ဆိုတာလည်းပဲရှိတာပဲ။အော်တချို့မျိုးစေ့တွေဆိုရင်နှစ်ရက်သုံးရက်နဲ့လည်းပဲမပေါက်သေးဘူး။တစ်လနှစ်လကြာမှတချို့ဆိုလို့ရှိရင်နှစ်ချီပြီးတော့မှပေါက်တဲ့မျိုးစေ့ဆိုတာလည်းပဲရှိတာပဲပေါ့။အဲ့တော့ကုသိုလ်ကံအကုသိုလ်ကံတွေရဲ့သဘာဝဆိုတာကလည်းပဲအဲ့ဒီအတိုင်းပါပဲတဲ့။မြန်မာဘုရားမှာအကျိုးပေးတာရှိတယ်။ဒီကံမျိုးကိုဒိဋ္ဌဓမ္မဝေရဏိယကံလို့ခေါ်တယ်။ဒုတိယဘုရားမှာအကျိုးပေးတာအဲ့ဒီကံမျိုးကိုကျတော့ဥပပိစ္ဆဝေရဏိယကံဆိုပြီးတော့ဒီလိုခေါ်တယ်။တတိယဘဝကနေစပြီးတော့နိဗ္ဗာန်မရောက်မချင်းအကျိုးပေးတာအဲ့ဒီကံမျိုးကိုကြတော့အပ္ပရာပရိယဝေရဏိယကံဆိုပြီးတော့ဒီလိုခေါ်တယ်အဘိဓမ္မာအခါတော်နေ့အမေရိကန်နိုင်ငံအနေနဲ့ဆိုရင်အဘိဓမ္မာအခါတော်နေ့ဖြစ်နေတော့အဘိဓမ္မာစကားပြောကြမယ်ဆိုလို့ရှိရင်ဥစဉ်တို့တွေကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်ကာမဝဆရကံတွေကိုလွန်ကျူးကြမယ်ဆိုလို့ရှိရင်သောစေရနာတွေဟာခொနှစ်ကြိမ်ခொနှစ်ကြိမ်စီသောလိရှိတယ်ပေါ့အဲ့လိုခொနှစ်ကြိမ်ခொနှစ်ကြိမ်စီသောကြတဲ့သောတွေတဲကနံပါတ်1ပထမသောစေရနာကဒါမျက်မှောက်ဘဝမှာအကျိုးပေးလိရှိတယ်တဲ့ဒိဋ္ဌဓမ္မဝေဒနိယကံပေါ့အဲ့ဒီသောစေရနာခொနှစ်ချက်ရှိတဲ့ထဲကနံပါတ်9စေရနာကတော့ဒုတိယဘဝမှာအကျိုးပေးလိရှိတယ်တဲ့ဥပပိစ္စဝေဒနိယကံပေါ့အလဲသောစေရနာ၅ချက်ဆိုတာရှိသေးတယ်အဲ့ဒီအလဲသောစေရနာ၅ချက်ဆိုတာကတော့တတိယဘဝကနေစပြီးတော့နိဗ္ဗာန်မရမချင်းအကျိုးပေးတယ်တဲ့အပ္ပရာပရိယဝေဒနိယကံဆိုပြီးတော့ဒီလိုခေါ်ရဒါအဘိဓမ္မာကိုလေ့လာပြီးတော့ထားကြတဲ့ပုံကောများဆိုလို့ရှိရင်ကာမဇောရီယာဆိုလို့ရှိရင်ခொနှစ်ကြိမ်ဆောတယ်ဆိုတာဒါရီယာလေ့လာပြီးသားဖြစ်မှာမို့ဥစဉ်တို့ကပြောရတာပေါ့နော်အဲ့တော့ကိုသိန်းတို့တရားရမများခொနာမျိုးစေလေးဥပမာကြည့်ပေါ့မျိုးစေလေးရစိုက်လိုက်မယ်ဆိုရင်ဒီနေ့အပင်ပေါက်တာရှိမယ်ဒီနေ့မပေါက်သေးဘူးနှစ်ရက်သုံးရက်ကြာမှပေါက်တာရှိမယ်နောက်လနဲ့ချီပြီးတော့စောင့်ဆိုင်းပြီးတော့မှဟိုပေါက်တာလည်းပဲရှိမယ်ဓာရင်မကသေးဘူးဟောဒီမျိုးစေစိုက်တော့စိုက်ပါရဲ့နော်အပင်မပေါက်ဖဲနဲ့မျိုးစေကန်းပြီးတော့သွားတာလည်းပဲမရှိနိုင်ဘူးလားရှိနိုင်တယ်နော်ရှိနိုင်တယ်အဲ့တော့ကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်ခொနာကလို့မျက်မှောက်ဘဝမှာအကျိုးပေးတာလည်းရှိရင်ရှိမယ်ဒုတိယဘဝမှာအကျိုးပေးတာလည်းပဲရှိရင်ရှိမယ်တတိယဘဝကနေစပြီးတော့နိဗ္ဗာန်မရမချင်းအကျိုးပေးတာလည်းပဲရှိရင်ရှိမယ်အဲ့ဒီလိုအကျိုးမပေးတော့ဘဲနဲ့ကံသွားတဲ့ကံမျိုးဆိုတာလည်းပဲရှိနိုင်တယ်တဲ့အဲ့ဒီကံမျိုးကိုကြတော့ဥစဉ်တို့တရားရမများစာပေကအဟောတိကံဆိုပြီးတော့ဒီလိုခေါ်တယ်ပေါ့နော်မြန်မာစကားထဲမှာလည်းပဲရှိတယ်မော်လားလုပ်ငန်းတစ်ခုကိုလုပ်တဲ့ခါကျတော့ညှော်မှန်းထားတဲ့အတိုင်းအကျိုးမဖြစ်ဘူးဆိုရင်ငါလုပ်လိုက်တဲ့လုပ်ငန်းကတော့ကွာအဟောတိကံဖြစ်သွားတာပါပဲဟာဆိုတော့နော်အဲ့ဒါမျိုးပြောတာတွေရှိတတ်တယ်ပေါ့နော်အဟောတိကံဆိုတာကအကျိုးမပေးတော့တဲ့ကံမျိုးကိုခေါ်တယ်ပေါ့အဲ့တော့ဦးသိန်းတို့တရားရမများသိရမှာကခန္ဓာကပြောထားတဲ့အတိုင်းဇောစေရနာခொနှစ်ချက်ရှိတဲ့ထဲကပထမဇောစေရနာကမျက်မှောက်ဘဝမှာအကျိုးပေးရမျက်မှောက်ဘဝမှာအကျိုးပေးခြင်းပေးနိုင်ရင်ပေးမပေးနိုင်ဘူးဆိုရင် तू ကမျိုးကန်းသွားတယ်အဟောတိကံဖြစ်သွားတယ်နော်နံပါတ်9စေရနာတတ္တမဇောစေရနာအဲ့ဒီတတ္တမဇောစေရနာကဒုတိယဘဝမှာအကျိုးပေးရတယ်အကျိုးပေးခြင်းပေးမပေးဘူးဆိုလို့ရှိရင်မပေးနိုင်ဘူးဆိုလို့ရှိရင်အဲ့ဒီတတ္တမဇောစေရနာနံပါတ်9စေရနာဟာအဟောတိကံဖြစ်သွားတယ်ကံကမျိုးကံသွားတယ်မှန်ပါဗျာဟုတ်အလဲဇောစေရနာ၅ချက်သူကတော့နိဗ္ဗာန်မရမချင်းအကျိုးပေးပြီးတော့နေတာဆိုတော့တတ္တဝါရဲ့နောက်ကနေပြီးတော့စုပုံပြီးတော့လိုက်နေတာပါပဲနော်
အဲ့ဒီကံဒီကံနေရာဆိုလို့ရှိရင်ဥပမာဆိုကြပါစို့မိမိတို့တွေဝိပဿနာတရားတွေအားထုတ်ကြပြီဆိုလို့ရှိရင်ဝိပဿနာတရားတွေအားထုတ်ကြပြီဆိုရင်ဥပမာသောတာပန်ဖြစ်သွားမယ်သောတာပန်ဖြစ်သွားမယ်ဆိုရင်သူ့ဘဝဘဝတန်တရားကနေပြီးတော့လှုပ်ခဲ့တဲ့အလေသောစေတနာတွေအစုလိုက်အပုံကအများကြီးရှိပြီးတော့နေတာအဲ့ဒီဟာတွေဟာဆိုလို့ရှိရင်ဒီခုနှစ်ဘဝအတွင်းသာအကျိုးပေးလို့ရတော့မယ်ဟိုခုနှစ်ဘဝရဲ့ဟိုဘက်ကျတော့လိုက်ပြီးတော့အကျိုးပေးလို့မရတော့ဘူးအဟောတိကံတွေဖြစ်သွားမယ်ပေါ့နော်မှန်ပါဗျာထို့တူပဲဟောသကရာကံပုဂ္ဂိုလ်ဒီအနာကံပုဂ္ဂိုလ်ဒီအနာကံပုဂ္ဂိုလ်ဒီဆိုလို့ရှိရင်လည်းပဲနော်အနာကံဖြစ်ပြီးတော့သွားမယ်အနာကံမိမဲ့ဘုကောမျက်မှောက်ပြုတ်ပြီးတော့သွားမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဒီဘဝအကွယ်လွန်ပြီဆိုလို့ရှိရင်ကာမဘုံမှာကတော့မဖြစ်တော့ဘူးဟုတ်ဗျာမဘုံမှာပဲသွားပြီးတော့ဖြစ်တော့မယ်အဲဒါဆိုရင်ကာမဘုံမှာခံစားရမယ်ကံတွေအလုံးပါဖြစ်သွားပြီဆိုမျိုးကံပြီးတော့သွားပြီးတော့ဟောတိကံဖြစ်သွားမယ်အကယ်၍မြန်ယဟန္တာဖြစ်ပြီးတော့သွားမယ်ဆိုလို့ရင်ဟောဒုတိယဘဝတောင်မလိုက်တော့ဘူးအကုန်လုံးဟောတိကံတွေဖြစ်ပြီးတော့သွားတယ်နော်မျိုးစေ့တိုင်းမျိုးစေ့တိုင်းအပင်ပေါက်တာမဟုတ်ဘူးမျိုးကံနဲ့ဆိုတာလည်းပဲရှိတတ်တယ်ဆိုတာဒီတဘာဝကိုဥသိန်းတို့တက္ကရမများရှေ့ဥစွာနားလည်ပြီးတော့ထားဖို့လိုအပ်တယ်ပေါ့အဲ့တော့အဲ့ဒီကံရဲ့သဘာဝနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကလောနာကပန္နတုတ်မှာဘယ်လိုဟောကြားထားတုံးဆိုလို့ရှိရင်တို့တွေကြီးညိုကြည့်ကြရအောင်ယောပိခဝေဧဝံဝတိယယထာယံပုရိသောကမံကရောတိတထာတထာတံပတိတံဝေတိယတိတိဧဝံတန္တံဘိကဝေပြမစရိယဝါသောနာဟောတိဩကသောနပညာယတိတမ္မာဒုက္ခတအန္တကိရိယာယဘိကဝေချစ်တယဟန်တို့ယောချင်းပုဂ္ဂိုလ်တို့တယောက်တိဧဝံဤတို့ဝရိယဆိုလိညာအံယထာယတာအချင်းညွန်တော်ချင်းရာအပြင်ယံပုရိတော်ဤတတဝါဒီကမ္မံကုသိုလ်ကံအကုသိုလ်ကံကိုကရောတိပြုလို့ဤတထာတတာထိုတို့ပြုလို့သောချင်းရာအပြင်တန်တို့ကုသိုလ်ကံအကုသိုလ်ကံကိုဝါထောကုသိုလ်ကံအကုသိုလ်ကံဤအကျိုးကိုပဋိသင်ဝေတိယတိခံစားရသည်သာဖြစ်တော်၏ဤတည်သောဝတ္တရပြောဆိုလေညာအံဘေကဝေခြေတယံတို့ဧဝံတဏ္ဏဤသို့ဖြစ်လတ်သောဗျာမစရိယဝါသောမြတ်သောမက္ခဗျာမစရိယကိုကျင့်သုံးခြင်းမြည်သည်နာဟောတိမရှိနိုင်သောဒုက္ခလာဟောဒုက္ခဤယန္တကိရိယာယာဆုံးကိုပြုခြင်းဟာဒုက္ခနာဝဒုက္ခဤတမ္မာကောင်းစွာအန္တကိရိယာယာဆုံးကိုပြုခြင်းဟာဩကာသောအခွင့်အရေးသည်အခွင့်အလံသည်နပညာယတိမထင်ရှားနိုင်တော့ညစွာဘုရားလောနကပန္နတုတ်မှာမိန့်ကြားထားတဲ့စကားတစ်ခုမှတ်သားစရာကောင်းကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်တဲ့လောတမယကုသိုလ်ကံအကုသိုလ်ကံရဲ့အကျိုးကိုခံစားရသည်သာဖြစ်တယ်ဆိုပြီးတော့ဒီလိုမျက်ပြောမယ်ဆိုတော့ရှင်အဲ့ဒီစကားဟာမှန်ကန်တဲ့စကားမျိုးမဟုတ်ဘူးတဲ့ကုသိုလ်ကံလုပ်တယ်အကုသိုလ်ကံလုပ်တယ်ကိုလုပ်တဲ့ကံရဲ့အကျိုးကိုခံစားကိုခံစားရတယ်မခံစားရဘဲနဲ့နေဖို့မနေဘူးဆိုလို့ရှင်အဲ့ဒီလိုပြောတဲ့စကားဟာဆိုလို့ရှင်မှန်ကန်တဲ့စကားလိုမျိုးမဟုတ်ဘူးတဲ့အစွန်းရောက်သွားပြီလွန်ဝန်သွားပြီပေါ့နော်ဥဒိနောဗုဒ္ဓဘာသာအယူဝါဒဆိုတာကမ္မဝါဒကိုအခြေခံတာပေါ့ကောင်းတာလို့ရင်ကောင်းကျိုးရမယ်မကောင်းတာလို့ရင်မကောင်းကျိုးရမယ်ဆိုပြီးတော့ဒီလိုကမ္မဝါဒကိုအခြေခံတော့ဟုတ်တော့ဟုတ်တယ်သို့တော်လည်းပဲဒီမှာဒီလူကပြောလိုက်တာကဘလို့ပြောလိုက်တာတော့ဆိုရင်ဟောဒီတတ္တဝါတဦးတယောက်ဆိုတာတဲ့ကိုလှုပ်တဲ့ကံရဲ့အကျိုးမှန်သမျှကိုခံစားရတာလားဖြစ်တယ်ခံစားရတယ်သာဖြစ်တယ်မခံစားဘဲနဲ့ပြီးကိုပြီးမသွားဘူးဆိုပြီးတော့ဒီလိုပြောမယ်ဆိုလို့ရှိရင်မြတ်စွာဘုရားအဲ့ဒီစကားလက်မခံဘူးကိုလှုပ်တဲ့ကံတိုင်းသာခံစားရမယ်ဆိုလို့ရှိရင်နဲ့ဝိပဿနာဘာဝနာတွေအားထုတ်ပြီးတော့ဗြဟ္မစရိယလို့ခေါ်ရတယ်နော်မြတ်သောအကျင့်ကိုကျင့်သုံးတယ်ရဲ့လို့လောကမှာဖြစ်နိုင်မှာမဟုတ်တော့ဘူးတဏ္ဍာဝိဒုက္ခရဲ့အဆုံးဆိုတာဘယ်တော့မှရောက်နိုင်မှာမဟုတ်တော့ဘူးတဲ့ဥပမာဆိုကြပါစို့ဦးဇင်းတို့တက္ကရမများပြီးဓမ္မသင်ထားကြတဲ့ပုဂ္ဂိုလ်တွေသိတယ်လေကုသိုလ်ကံအကုသိုလ်ကံဆိုတာကဦးဇင်းတို့ရဲ့စိတ်ဓာတ်တွေဆိုတာအလွန်တရာလှည့်မြန်းတာ ਉ လက်ဖြောက်လေးတစ်ချက်ပြီးကာလဒါမှမဟုတ်စက္ကန့်လေးစက္ကန့်ပိုင်းကာလမှာရင်ကို
စိတ်တရားဆိုလို့ရှင်ခရီးတန်းချီပြီးတော့ဖြစ်တယ်ပြက်တယ်လို့ဒီလိုပြောတာဟုတ်နော်ချင်းလေးတကောင်ကိုရိုက်တတ်မယ်ဆိုရင်တောင်မှအဲ့ဒါဗျံကနေတာအမှတ်တမဲ့ရိုက်တတ်တယ်ဆိုပြီးတော့ဒီလိုပြောရင်ပြောရမှာသို့တော်လည်းပဲအဲ့ဒီချင်းလေးတကောင်ပေသွားဖို့ဆိုလို့ရှင်အကုသိုလ်စေတနာတွေများစွာရှိတယ်ပေါ့နော်အဲ့တော့ငှက်လေးတကောင်ကြက်လေးတကောင်တတ်တယ်ဆိုလို့ရှင်ခုနကပြောတယ်ပထမဇောစေတနာကတခုတည်းရှိတာမဟုတ်ဘူးဝိသိသင်တွေဝိသိသင်တွေကအများကြီးအများကြီးတန်းပြီးတော့နေတာဆိုတော့ပထမဇောစေတနာတွေသိမ့်တန်းကလေးချီပြီးတော့ရှိတယ်တတ္တမဇောစေတနာတွေသိမ့်တန်းကလေးချီပြီးတော့ရှိတယ်အကုသိုလ်ကံတစ်ခုဖြစ်ဖို့ဆိုတာအလယ်သောစေတနာတွေဟာသိမ့်တန်းကလေးချီပြီးတော့ဖြစ်တယ်အကုသိုလ်ကံတစ်ခုထမြောက်ဖို့ဆိုတာနော်ထို့အတူပဲကုသိုလ်ကံလုပ်မယ်ဆိုလို့ရှိရင်လည်းပဲအဲ့ဒီကံတစ်ခုထမြောက်ဖို့ဆိုကြပါစို့ဖရာရှိခိုးမယ်ဆိုရင်ကိုယ်ကသာဖရာရှိခိုးတာကမိနစ်ပိုင်းလောက်ရှိရင်ရှိမယ်စက္ကန့်ပိုင်းလောက်ရှိရင်ရှိမယ်အဲ့ဒီဖရာရှိခိုးတဲ့ကုသိုလ်ကံတစ်ခုထမြောက်ဖို့ဆိုလို့ရှိရင်ကိုယ့်ရဲ့တန်တမစေတနာတွေစေတနာတွေအများကြီးဝိသိတွေဝိသိတွေကအများကြီးဖြစ်ရတယ်။အဲ့ဒါမှပထမဇောစေတနာတွေများစွာရှိမယ်တတ္တမဇောစေတနာတွေသိမ့်တန်းချီပြီးတော့ရှိမယ်။အလယ်ဇောစေတနာတွေလည်းပဲသိမ့်တန်းချီပြီးတော့ရှိမယ်။ဒါကြောင့်မို့ကုသိုလ်ကံအကုသိုလ်ကံလုပ်တယ်ဆိုလို့ရှိရင်ကိုလုပ်တဲ့ကံအတိုင်းသာအကျိုးတွေသာကိုအောင်သာခံစားကြရစရန်ဆိုရင်ဘယ်သူမှနိဗ္ဗာန်ဆိုတာရမှာမဟုတ်တော့ဘူးလို့ဒီလိုဆိုလိုတာပေါ့နော်။တရားအားထုတ်နေလို့လည်းပဲအကျိုးမရှိတော့ဘူး။မက်ဖို့ကိုမျက်မှောက်ပြုလို့မို့တန်တရာကုံနေဆိုတာလည်းပဲရှိမှာမဟုတ်တော့ပါဘူးတဲ့မြတ်စွာဘုရားကမိန်ကြားတာနောက်ဆက်ပြီးတော့မိန်ကြားတယ်ယောစာယံဘိကဝေယောစာကောဘိကဝေဧဝံဝတိယယထာယထာဝေရဏိယံယံပုရိတောကမ္မံကရောတိတထာတထာသာဝိပါကံပတိတံဝေတိယတိတိဧဝံတန္တံဘိကဝေပြမ္မာသရိယဝါတောဟောတိဩကာသောပညာယတိတမ္မာဒုက္ခတအန္တကိရိယာယ။နောက်လူတယောက်ကတော့ပြောတယ်တဲ့ဘယ်လိုပြောတော့ဆိုလို့ရှိရင်ကုသိုလ်ကံအကုသိုလ်ကံလုပ်တဲ့အခါမှာခံစားတိုက်တဲ့ကုသိုလ်ကံအကုသိုလ်ကံကိုလုပ်တယ်ဆိုလို့ရှိရင်အဲ့ဒီခံစားတိုက်တဲ့ကုသိုလ်ကံအကုသိုလ်ကံရဲ့အကျိုးကိုခံစားရတယ်ဆိုပြီးတော့ဒီလိုပြောတယ်အဲ့ဒီလိုပြောတယ်ဆိုလို့ရှိရင်ဒါမြတ်စွာဘုရားကလက်ခံတယ်ခေါဏစကားနဲ့မတူဘူးနော်ခေါဏစကားကပြောတာကကုသိုလ်ကံအကုသိုလ်ကံလုပ်တယ်လုံးသမျှကုသိုလ်ကံအကုသိုလ်ကံအကျိုးခံကိုခံစားရမှာဆိုပြီးတော့သူကပထမလူကပြောတာနော်ဟောဒီဒုတိယလူကပြောတာကတော့အဲ့ဒီလိုမဟုတ်ဘူးကုသိုလ်ကံအကုသိုလ်ကံလုပ်တယ်လုပ်တယ်ဆိုလို့ရှိရင်အဲ့ဒီကုသိုလ်ကံအကုသိုလ်ကံတွေကခံစားထိုက်တဲ့အခြေအနေရှိတဲ့ကံဒီကိုခံစားရမယ်ဆိုပြီးတော့ဒီလိုပြောတာအဲ့လိုဆိုရင်ခံစားတိုက်တဲ့အခြေအနေမရှိတော့တဲ့ကံရဲ့အကျိုးဆိုရင်မခံစားရဘူးဆိုပြီးတော့ဒီလိုအသေးပဲမျိုးရောက်သွားတာပေါ့နော်ခန္ဓာကတက္ကရမတို့ကိုအရှင်းပြခဲ့တယ်တချို့ကံတွေကမျက်မှောက်ဘဝမှာအကျိုးပေးတယ်တဲ့ပထမဇောစေတနာပေါ့အဲ့ဒီပထမဇောစေတနာဆိုရင်မျက်မှောက်ဘဝမှာအကျိုးပေးခြင်းပေးမပေးဘူးဆိုလို့ရှိရင်ဘာဖြစ်သွားတော့ဆိုရင်အဟောတိကံဖြစ်သွားတာကံကန့်ပြီးတော့သွားတယ်ပေါ့မခံစားရတော့ဘူးတတ္တမဇောစေတနာဆိုတာကရှိတယ်ဒုတိယဘဝမှာအကျိုးပေးတယ်ဒုတိယဘဝမှာမအကျိုးမပေးတော့ဘူးဆိုလို့ရှိရင်သူဘာဖြစ်သွားလဲကံကကန်းသွားပြီးအဟောတိကံဖြစ်သွားပြီဥပမာဆိုကြပါစို့အကုသိုလ်ကံအနေနဲ့ပြောမယ်ဆိုလို့ရှိရင်တံပဒါထိကလို့ခေါ်ရတဲ့လူသားတမားကြီးပေါ့နော်ဘယင်းရဲ့အမိန့်နဲ့သေမိန့်ကြတဲ့ပုံကိုယ်ကိုရဲရဲဆက်ဆက်တတ်ရတဲ့လူသားတမားကြီးဒီလူသားရာဒူးနဲ့နှစ်ပေါင်းဘလောက်တောင်လှုပ်ခဲ့ရတာလို့ဆိုရင်နှစ်ပေါင်း55နှစ်တောင်လှုပ်ခဲ့ရတာနော်အဲ့ဒါနဲ့အသက်အရွယ်ကြီးတော့ခေစကားနဲ့ပြောမယ်ဆိုရင်ပင်စင်ပေးခံရတာပေါ့နော်အသက်အရွယ်ကြီးတော့ပင်စင်ပေးခံရတဲ့နေ့မှာသူကအရှင်သာရိပုတ္တရာကိုတော်မြတ်ကိုဆွန့်ဆက်ကလှူဒန်းလိုက်ရတရားဓမ္မတွေပါတယ်လည်းပဲနာကြားလိုက်ရအဲ့ဒီနေ့မှတင်သူ့ရဲ့ကံတစ်ခုရောက်သူ꽌လွန်ပြီးတော့သွားတယ်နမဝိခံရတဲ့အတွက်꽌လွန်ပြီးတော့သွားတယ်ရောက်တော့နတ်ပြည်ရောက်ရတယ်နော်အဲ့တော့နတ်ပြည်ရောက်ရတယ်ဆိုစဉ်းစားပြီးတော့ကြည့်နော်ခေါဏကလူထောင်ပေါင်းများစွာတတ်ခဲ့တဲ့အကုသိုလ်ကံတွေတကယ်တကယ်ဆိုလို့ချင်းပုံမှန်နေထားအနေနဲ့ပြောမှဆိုရင်ငရဲကြရမှာဟုတ်တယ်မလားခုတော့ငရဲမကြတော့ဘဲနဲ့ရှင်သာရိပုတ္တရာတို့ကိုဆုံးတော်ဘာတို့ဆက်ကပ်လူတန်းလိုက်ရတယ်။တရားဓမ္မတွေဘာတွေနာကြားလိုက်ရတယ်။သောတပတ္တိမတ်နီးနီးတိဉာဏ်တွေရောက်ပြီးတော့သွားတယ်ဆိုတော့သူဟာဒုတိယဘဝမှာငရဲမကြရတော့ဘူး။အဲ့လိုဆိုလို့ရင်ဘာဖြစ်သွားတော့
Tu low like here, Konaga, Tatamazo, Sidanari has in Dutia Wama, Juma Piro, and do the Pachetuaro. A hobby can Chetuare, Giluvioarabo, no? Yamu, they know that we never do the way. Do the way Boatan, the Agani, be the Cayero, look at Akudogani, Akudogani, she. Hey, Akudogani, a Juma Bay, own Solojin, Kudogani, Yamialo. Yamialo, I must say, Dutia Wama, Nedi Yabido Dame, Solojin. ก็อย่าตึกติยောက်ตามเลยส่วนตรุอโจไม่ไปไหนเนาะเว้ยนะถ้าอ้อติกันผิดไปแล้วตั้วมั้ยอ๋อกันเนี่ยตะบาวาตันผิดขึ้นหาดิผิดไปสิรอสุบิรอดิโลซาลึกไปรอท้าไล่มั้ยส่วนละชินเนาะโตดะตุยมะก้าวเนี่ยบัวยောက်ตามเลยไอ้กันอ่ะอโจไปบ่สุบิรอขွင့်เยียตั้วมั้ยบ่เนาะแต่เจ้าหมูอากุโตกันนี่ก็อโจไปขွင့်ย่ามาตั้วอ๋องส่วนโตดะตุยอ่ะบาเนี่ยเป็ดสุบิรอไปมาโหสุโลชิน กุตุกันเนี่ยเป็ดสุบิรเปียมาบ่เนาะกุตุกันเนี่ยเป็ดสุไล่โหลไหนตั้วบีဆိုလို့ရှင်အဲ့ဒီကံတွေကအကျိုးမပေးနိုင်တော့ဘူးအဟောတိကံဖြစ်ပြီးတော့သွားတယ်ဥပမာဆိုကြပါစို့ဥစဉ်တို့တက္ကရာမမြတစ်ခုပြောရအောင်မယ်ဆိုရင်ရှင်အင်ကုလိမာလာမှန်ပါတယ်လူထောင်ပေါင်းများစွာတတ်တယ်เนาะ မကောင်းတဲ့ဆရာသမားနဲ့ပေါင်းပြီးတော့ဆရာသမားစကားအဟုတ်မှန်ပြီးတော့နားထောင်မိပြီးတော့လူထောင်ပေါင်းများစွာတတ်တတ်ပြီးတော့ပစ္စည်းလူယူတာမဟုတ်ဘူးလက်ချောင်းနေဖက်ဖြတ်ပြီးတော့ယူတာလူထောင်ပေါင်းများစွာတတ်အရှင်အင်ကုလိမာလာအချိန်တန်လို့ဘဝခရီးကိုအဆုံးတတ်တော့ငရဲကြတလားမကြဘူးနော်မကြဘူးတကယ်တကယ်ဆိုလို့ရှိရင် သူ့လူထောင်ပေါင်းများစွာတတ်ပြီးတော့ထားတာဖြစ်ပြီးတော့နေတဲ့အတွက်ငရဲကြဖို့ကောင်းတာပဲသူ့ရဲ့အာဟုတုစေတနာတွေများစွာရှိတယ်ဘဝတန်တရားမှာအဆက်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 ဒုက္ခတွေဒုက္ခတွေခံစားရဖို့ခံစားရဖို့ပဲရှိတယ်တိုးတော်လည်းပဲသူအဲ့ဒါမျိုးတွေမခံစားရတော့ဘူးခေါဏာကပြောခဲ့တဲ့အတိုင်းဆိုရင်ဒါဘာဖြစ်သွားတာတော့အဟောတိကံဖြစ်သွားတာမှန်ပါရှင်အင်ကုလိမာလာဘဝအဆုံးတတ်ပြီးတော့သွားတော့ယဟန
ဘယ်ဘဝရောက်သွားတာပါလဲမြတ်စွာဘုရားဆိုမြတ်စွာဘုရားကမိန့်ကြတယ်ယဟန်တို့တဲ့ဘယ်ဘဝမှာရောက်သွားတာမဟုတ်ဘူးပရိနိဗ္ဗာန်ဆံသွားတာဟာတဲ့ဒီလောက်လူတွေအများကြီးတတ်ထားတာဟာအဲ့ဒီလိုပရိနိဗ္ဗာန်ဆံရတယ်ဆိုတာရှိသေးသလားဘုရားဆိုတော့ရှိတယ်ဆိုပြီးတော့မြတ်စွာဘုရားကမိန့်ကြတယ်သူဟာဆိုလို့ရှိရင်သူလုပ်ခဲ့တဲ့မကောင်းမှုအကုသိုလ်ကံတွေကိုတဲ့ကုသိုလ်ကံနဲ့ပိတ်ဆို့ပြီးတော့ပြစ်လိုက်တယ်ဒါကြောင့်မို့သူအကုသိုလ်ကံတွေကအကျိုးပေးခွင့်မရတော့ဘဲနဲ့အကုန်လုံးအပိတ်ဆို့ခံလိုက်ရတော့အဟောတိကံဖြစ်သွားတာဟုတ်ပါရှင်ကုလီမာလာကိုအကြောင်းပြုပြီးတော့မြတ်စွာဘုရားမိန့်ကြားတယ်ယတပါပံကတံကံမံကုတလေနပိတိယတိသောမံလောကံပပတေတိအပ္ပမုတ်တော်ဝစန္ဒီမာပုဂ္ဂိုလ်တူတယောက်ဟာဆိုရင်မိမိလှုပ်ထားတဲ့အကုသိုလ်မကောင်းမှုကံတွေကိုကုသိုလ်နဲ့ပိတ်ဆို့ပြီးတော့ထားလိုက်မယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာဆိုရင်သောမံလောကံပပတေတိဟောဒီခန္ဓာကိုအတိညာဉ်မြင်နေရောက်သွားပြီးလောကကြီးတစ်ခုလုံးထုံးနှင်းသွားနိုင်တယ်ဉာဏ်အလင်းရောင်နေရသွားတယ်ဒီမှာဆိုလို့ရှိရင်ရှင်အင်ကုလိမာလာကသူ့ရဲ့အကုသိုလ်ကံကိုအကောင်းဆုံးကုသိုလ်နဲ့ပိတ်ဆို့ပြီးတော့ပြစ်လိုက်တာဘာကုသိုလ်နဲ့တော့ဆိုရင်သူကတော့မဲ့ကုသိုလ်နဲ့ပိတ်ဆို့လိုက်တာပေါ့နော်ဦးဇင်းတို့မဲ့ကုသိုလ်မဟုတ်ဘူးဆိုလို့ရှိရင်ခေါဏာကပြောကြတဲ့အတိုင်းအနာဂါမိမဲ့ကုသိုလ်ဆိုလို့ရှိရင်အရဟတမဲ့ကုသိုလ်မဟုတ်ဘူးဆိုလို့ရှိရင်အနာဂါမိမဲ့ကုသိုလ်ဆိုရင်တောင်မှဆိုကြပါစို့ကာမဘုံနေမှာအပေဘုံနေမှာခံစားရတော့မယ့်အနေထားတွေမရှိတော့ဘူးဟောသောတာပန်ဖြစ်သွားမယ်သောတာပတ္တိမဲ့ကုသိုလ်နဲ့ပိတ်ဆို့လိုက်မယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာလောကမြအကုသိုလ်ကံနေချောင်းအပေပုံမှာရောက်ရတော့မယ်အနေထားမရှိတော့ဘူးအပေပုံမှာရောက်ရတော့မယ်ခံစားရမယ်အကုသိုလ်ကံတွေဆိုတာအကျိုးမပေးနိုင်တော့ဘူးအဟောတိကံဖြစ်သွားနိုင်တယ်အကြောင်းမို့ရှင်ရင်ကုလီမာလာတို့ဆိုလို့ရင်လွန်အလွန်တရာအကုသိုလ်တွေလုပ်ခဲ့တာပဲသို့တော်လည်းပဲအကျိုးမပေးဘူးဘာဖြစ်သွားတော့ဆိုလို့ရှင်အဟောတိကံဖြစ်သွားတယ်မြတ်စွာဘုရားကမိန့်ကြတယ်ဟုတ်တယ်တဲ့သူကအကုသိုလ်ကံတွေလုပ်တော့လုပ်ခဲ့တာပဲသို့တော်လည်းပဲသူ့အကုသိုလ်ကံတွေကိုသူကကုသိုလ်ကံတွေနဲ့ပိတ်ဆို့ပြလိုက်တော့အကျိုးပေးခွင့်မရနိုင်တော့တာဆိုပြီးတော့ကြည်လွန်မြတ်စွာဘုရားကမိန့်ကြားတယ်။ဒါကြောင့်မို့ဦးဇင်းတို့တက်တွေဦးဇင်းတို့တက္ကရမတို့တက်တွေဆိုလို့ရှိရင်လည်းပဲခေါဏာကပြောခဲ့တဲ့အတိုင်းအကုသိုလ်ကံတွေကိုလုပ်တော့လုပ်မိကြတာပဲပုထုရှင်ဂတိအကြောင်းလုပ်မိတယ်ဆိုလို့ရှိရင်အဲ့ဒီအကုသိုလ်ကံတွေကိုကုသိုလ်နဲ့နာနာပိတ်ဆို့ဖို့လိုအပ်တယ်ပေါ့နော်။
ทีละกุโดเนี่ยไปสู่ดานากุโดเนี่ยไปสู่เอ้ยทีละกุโดเนี่ยไปสู่ดานากุโดเนี่ยไปสู่เนาะดานากุโดเนี่ยไปสู่ดานะสามะส่วนวิปัสสนากุโดเนี่ยไปสู่ดานะกุโดเนี่ยไปสู่เลยค่ะจิโรอินอากองดาบิโรเมกุโดเนี่ยชิดดามะ วิปัสสนากุโดเนี่ยไปสู่ได้ค่ะจิโรอินอากองดาบิโรเมกุโดเนี่ยชิดดามะส่วนโลชินเนาะอะราอะตั้งแท้อลนตะโกเนี่ยกุกาဖြစ်သွားတာပေါ့เนาะแกရှိသေးတော့ဥဒင်းတို့တရားကိုပြန်ပြီးတော့စိုက်ကြရအောင်တရားကပြောရင်းနဲ့เนาะမျက်ခြေပြသွားလိမ့်မယ်ပြောတယ်တဲ့လူတရားကလောကမှာပုဂ္ဂိုလ်တတ္တဝါတူတူတရားဟာကုသိုလ်ကံမဖြစ်ဖြစ်အကုသိုလ်ကံမဖြစ်ဖြစ်ပြုလုပ်တယ်ဆိုလို့ချင်း ไอ้กุตุกันอกุตุกันเนี่ยอโจ้ကိုခန်းကိုခံစားရတယ်ဆိုပြီးတော့ဒီလိုပြောမယ်ဆိုလို့ရှိရင်ငါဖရာလက်မခံဘူးအဲ့ဒီလိုသာကုตุกันอกุตุกันလုံးသမယလာခံစားကြရတဲ့ဇရန်ဆိုလို့ရှိရင်မေဃဗျာမစရိယလို့ခေါ်ရတယ်မေခင်တရားကိုကျင့်သုံးနေလို့ဘာအကျိုးရှိတော့မလဲတဲ့ဘဝတန်တရားဆိုတာလည်းဘယ်တော့မှသုံးနိုင်တော့မှာမဟုတ်ဘူး ခုကံလှုပ်လိုက်တယ်အဲ့ဒီကံရဲ့အကျိုးကိုခံစားရတယ်ခံစားပြန်တော့လဲကံအတိတ်တွေကလှုပ်လိုက်တယ်လှုပ်လိုက်ပြန်တော့လဲပဲနောက်တစ်ခါထပ်ပြီးတော့ခံစားရမယ်နောက်တစ်ခါထပ်ပြီးတော့ခံစားရမယ်ဆိုဘယ်တော့မှပြတ်နိုင်မှာမဟုတ်တော့ဘူးဒါကြောင့်မို့အဲ့ဒီစကားမျိုးငါဖရာလက်မခံနိုင်ဘူးတဲ့ဟောပုဂ္ဂိုလ်တယောက်ကတော့ပြောတယ်ကုသိုလ်ကံအကုသိုလ်ကံတော့လှုပ်တယ်အဲ့ဒီကံတွေကခံစားတတ်တ
ပေါ့အဲ့ဒီစကားမျိုးကြတော့မြတ်စွာဘုရားကလက်ခံတယ်ကုသိုလ်ကံအကုသိုလ်ကံလို့တိုင်းခံစားရတာမဟုတ်ဘူးခုနလိုမခံစားရတဲ့ဟောတိကံတွေဆိုတာကလည်းပဲရှိသေးတယ်ပေါ့ခံစားတတ်တဲ့ကံကိုဆိုလို့ရှိရင်ခံစားရတယ်ဆိုပြီးတော့ဒီလိုပြောမယ်ဆိုလို့ရှိရင်တဲ့မဲခင်ရှိပါအကျင့်တရားကိုကျင့်သုံးရတဲ့အတွက်တနည်းအားဖြင့်ပြောမဆိုရင်ဝိပဿနာတရားတွေပါတွေအားထုတ်ရတဲ့အတွက်မိမိတို့မှာအကျိုးရှိတယ်ဆိုပြီးတော့ပြောလို့ရတန်တရာဝုစင်းရဲ့အဆုံးဆိုတာကလည်းပဲနော်အဆုံးတတ်ဖို့ဆိုတာအခွင့်အရေးတွေပေါ်ပြီးတော့လာတယ်ဒီလိုမြတ်စွာဘုရားကမိန့်ကြားတော်မူပါတယ်မှန်ပါဗျာအဲ့တော့ညစွာဘုရားကဒီနေရာမှာအကုသိုလ်ကံအင်အားကောင်းဖို့ဆိုတာနဲ့ပတ်သက်ပြီးတော့ဥပမာလေးပြောတာမှတ်သားစရာကောင်းမှတ်သားစရာကောင်းကျမ်းတို့တဲ့ဥပမာအပြင်ပြောမယ်ဆိုလို့ရှိရင်စားခွက်တစ်ခွက်ပေါ့အဲ့ဒီစားခွက်တစ်ခွက်ကိုတဲ့တောက်ရီအိုးထဲမှာမြန်ထည့်လိုက်မယ်ဆိုလို့ရှိရင်တဲ့အဲ့ဒီတောက်ရီအိုးဘာဖြစ်သွားမလဲတော့လို့မရနိုင်တော့အောင်ကိုငန်တူးပြီးတော့သွားမယ်တအိုးလုံးတုံပြစ်ရတော့မယ်အနေအထားပေါ့เนาะဟုတ်ကဲ့အဲ့ဒီစားခွက်ကိုပဲခင်းငါမြည်ရဲမှာထဲ့မယ်ဦးဇင်းတို့ဗမာပြည်နေနဲ့ပြောမယ်ဆိုလို့ချင်းအာဝရီမြည်ရဲမှာထဲ့မယ်ချင်းတွင်းမြည်ရဲမှာထဲ့မယ်ပေါ့เนาะတန်လွင်မြည်ရဲမှာထဲ့မယ်ဆိုလို့ချင်းဘလို့ဖြစ်မလဲဘာမှဟိုဖြစ်ပြီးတော့မသွားဘူးဟောဒီစားခွက်ကိုအကြောင်းပြုတော့ဒီရေငန်သွားတယ်တူးသွားတယ်ဆိုတာမရှိနိုင်ဘူးအဲ့ဒါဘာကွာပြီးတော့သွားတာတုံးဆိုလို့ရှိရင်ရေဒုတဲ့အင်အားကြီးတာမကြီးတာကွာသွားတာခေါနာတောက်ရေအိုးထဲမှာရေကတော့အလွန်တရာနဲပြီးတော့နေတော့ तू ကစားရတတ်တီကို तू မကြုံနိုင်တော့ဘူးပေါ့နော်အဲ့တော့မြေရေတွေချောင်းရေတွေမှာကြက်ခဲတော့ तू အထဲကိုစားတုံပြီးတော့ထဲလိုက်အောင်တော့တစ်ခွက်မကပါဘူးစာတအိုးတုံပြီးတော့ထဲလိုက်အောင်နော်ဟောဒီအေယာဝိမြည်ကြီးကဘာမှဖြစ်ပြီးတော့မသွားဘူးဒီစာတအိုးနဲ့ရတော့နော်ဂိင်္ဂမြည်ကြီးကဘာမှဖြစ်ပြီးတော့မသွားဘူးတဲ့နော်အဲ့တော့ရေတုတဲ့အင်အားကြီးတာမကြီးတာကိုအကြောင်းပြုပြီးတော့ဟောဒီစာကွက်ရဲ့တတ္တိကစွမ်းမိုးနိုင်စွမ်းမနှွမ်းမိုးနိုင်စွမ်းဆိုတာဒီလိုကွာခြားတယ်ဒီအတိုင်းပါပဲတဲ့လောကမှာတချို့ပုဂ္ဂိုလ်ကြီးအာကုသိုလ်ကနည်းနည်းလေးလုပ်တယ်ကြည်ကြည်မာမာပြောပါလောက်တဲ့အကုသိုလ်ကံတော့မဟုတ်ပါဘူးအကုသိုလ်ကံနည်းနည်းလေးလောက်တာပဲသို့တော်လည်းပဲအဲ့ဒီနည်းနည်းလေးသောအကုသိုလ်ကံကပဲသူ့ကိုငရဲအထိကြအောင်တွန့်ချပြီးတော့ပြစ်နိုင်လေတချို့ပုဂ္ဂိုလ်ကတော့အဲ့ဒီလိုသူလောက်တဲ့အကုသိုလ်ကံမျိုးအလားတူကံမျိုးလောက်တော့လောက်တာပဲသို့တော်လည်းပဲငရဲကြဖို့နေနေတာတာမကြတော့ပဲနဲ့မျက်မှောက်ဘဝလောက်မှာတော်ရုံလေးရင်ခံစားရပြီးတော့နောက်ဘဝမှာ
အကျိုးမပေးတော့ဘူးတဲ့ခုနကလို့ပြောမဆိုရင်တော့ဒါအဟောတိကံဖြစ်ပြီးတော့သွားတာအဲ့တော့ခုနကပထမပုဂ္ဂိုလ်ကလည်းပဲအကုသိုလ်ကံလုပ်တာပဲဒုတိယပုဂ္ဂိုလ်ကလည်းပဲအကုသိုလ်ကံလုပ်တာပဲလုပ်တဲ့အကုသိုလ်ကံချင်းကလည်းပဲအတူတူပဲတယောက်ကြတော့ငရဲကြတယ်တယောက်ကြတော့ငရဲမကြဘူးမြတ်ဘုရားမှာတော်ုံလေးလောက်တင်ခံစားရပြီးတဲ့ခါကျတော့ဟောတိခံဖြစ်သွားတယ်ယခုနာကပြောသလိုပေါ့ရှင်အင်ကုလီမာလာတို့လို့ပေါ့မြတ်ဘုရားမှာလောက်မာတင်တင့်တော်ယုံလို့လောက်တင်ခံစားရပြီးတော့နောက်ဘုရားမှာလုံးဝကိုအကျိုးမခံစားရတော့ဘူးဒီလို꽈ချပြီးတော့သွားတယ်ဒါဖြင့်အကုသို့နည်းနည်းလေးနဲ့ငရဲကြသွားနိုင်လောက်အောင်ခံရတဲ့ပုံကိုယ်လေးကဘယ်လိုပုံကိုယ်လေးဆိုတော့မြတ်စွာဘုရားကမိန့်ကြားတယ်ဣဒပိကဝေဧကိသောပုဂ္ဂလောလောကမှာတချို့ပုဂ္ဂိုလ်တွေဟာဆိုလို့ရှိရင်အဘာဝိတကာယောမိမိရဲ့ခန္ဓာကိုယ်ပေါ်မှာဘာဝနာစိတ်ကိုချပြီးတော့မထားဘူးတဲ့ကာယ ानु ပတ္တနာဘာဝနာမျိုးမရှိဘူးပေါ့နော်ဘာဝနာစိတ်နဲ့မိမိရဲ့ခန္ဓာကိုယ်ပေါ်မှာပွားများနေမှုမရှိဘူးအဘာဝိတသီလောတဲ့ภาวนาอลิอลาไม่ရှိဘူးภาวนาဆိုဘာဆိုဘာမှမမသိဘူးဖျားသွားမယ်ကြောင်းတက်မယ်သူများတွေရိတ်တာဝင်မယ်ဆိုလို့ရှိရင်သူတို့ကနော်ရှိသလိုလိုမောသလိုလိုတောင်းလှုပ်ချင်လှုပ်လိုက်သေးတယ်နော်အဲစသလိုလိုနောက်သလိုလိုပြောင်းသလိုလိုတောင်းမှစလိုက်ချင်သေးတယ်ဒီလိုပေါ့ภาวนาอลิอลาရဲ့လို့လုံးဝမရှိတဲ့ပုံကိုအဘာဝိတသီလာနော်နောက်အဘာဝိတစိတ်တာภาวนาစိတ်ရဲ့လို့မရှိဘူးတဲ့မိမိရဲ့စိတ်ကိုวิปัตตนาเตยารีเนี่ยม้วนถုံท้าหมู่ไม่ရှိဘူးอภาวิตปัญญาอภาวิตปัญญ์เนาะအဲ့တော့ภาวนาเนี่ยปွားများပြီးတော့ท้าတယ်วิปัตตนาปัญญาမျိုးตุ้มหาไม่ရှိဘူးနောက်တစ်ခုကปริตโตปริตโตกုံอาဖြင့်อลนเตยาเต้งเลยตีละกုံลงว่าไม่ရှိဘူးသမာဓိကုံလုံးဝမရှိဘူးပညာကုံလုံးဝမရှိဘူးပေါ့နောက်တစ်ခုကအပါတုမောတဲ့ခန္ဓာကိုယ်ကလည်းသေးတယ်ခန္ဓာကိုယ်သေးတယ်ဆိုတာကတော့ခန္ဓာကိုယ်သေးတာကိုပြောတာအဓိကမဟုတ်ပါဘူးမြတ်စွာဘုရားကသင်စားပြီးတော့ပြောတာသူ့ရဲ့တဏ္ဍမှာနော်ဟိုသီလကုံသမာဓိကုံပညာကုံတွေကနဲပြီးတော့နေတော့နော်ဂုံအားဖြင့်သေးတာကိုပဲပြောတာပေါ့အပဒုက္ခဝိဟာရီတဲ့အကုသို့နည်းနည်းလေးလေးနဲ့လည်းပဲဒုက္ခကိုခံစားရတတ်တဲ့ပုံကိုမျိုးအပဒုက္ခဝိဟာရီဆိုတာနော်အကုသို့နည်းနည်းလေးနဲ့လည်းပဲဒုက္ခအကြီးကျယ်ခံစားနိုင်ရတဲ့ပုံကိုမျိုးဒီလိုပုံကိုမျိုးကိုအပဒုက္ခဝိဟာရီလို့ခေါ်တယ်ပေါ့ဆိုကြပါစို့ဥသင်တို့တရားဓမ္မများခုနပထမပိုင်းတုန်းကပြောခဲ့တဲ့ဥပမာအတိုင်းလောကမှာခန္ဓာကိုယ်ကိုယ်ခံအင်အားကောင်းတဲ့ပုံကိုဆိုတာရှိတယ်ကိုယ်ခံအင်အားမကောင်းတဲ့ပုံကိုဆိုတာရှိတယ်ကိုယ်ခံအင်အားမကောင်းတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဘာဖြစ်တော့ဆိုရင်ญาติဥဒုလေးအကူအပြောင်းလေးမဖြစ်လိုက်နဲ့နည်းနည်းလေးနဲ့သူဒုက္ခရောက်ပြီနော်အစာအသောက်လေးနည်းနည်းမမားလိုက်နဲ့အကြီးကျယ်သူဒုက္ခရောက်ပြီနော်ဒီလိုခန္ဓာကိုယ်အင်အားမကောင်းတဲ့ပုဂ္ဂိုလ်ကြီးဆိုတာခန္ဓာကိုယ်အင်အားကောင်းတဲ့ပုဂ္ဂိုလ်ကြီးကြတော့နော်အစာအသောက်တော်ယုံတန်ရုံမားတာကတော့သူ့ခန္ဓာကိုယ်ကိုဒုက္ခမပေးနိုင်ဘူးญาติอุรุกุอเปียงกุกูတွေမှာဆိုလို့ရှိရင်ဖြာရနာတာဆိုရင်သူ့လုံးဝမဖြစ်နိုင်ဘူးပေါ့နော်အဲ့တော့ကိုကံအင်အားကောင်းနေရင်အဲ့လိုဖြစ်တယ်ကိုကံအင်အားမကောင်းတဲ့ခါကျတော့ခဏလို့ဘာမှအစာတောက်လေးမှားတယ်ရေကျိုးလေးမှားသွားတယ်ဘာဖြစ်လို့ညာဖြစ်လို့ဆိုပြီးတော့နော်ခန္ဓာကိုယ်ကအလွန်တရားကိုယူရပြီးတော့နေရတာနည်းနည်းလေးမှားတာနဲ့တပြိုင်တည်းဒုက္ခတွေအများကြီးရောက်သွားနိုင်တာလို့ရှိတယ်ဒီအတိုင်းပဲအပဒုက္ခဝိဟာရီဆိုတာအကုသို့နည်းနည်းလေးလုံးမိတာလေးရင်နဲ့ဒုက္ခအကြီးကျယ်ခံစားနိုင်ရတဲ့ပုံကမျိုးအဲ့လိုပုံကမျိုးကိုအပ္ပဒုက္ခဝိဟာရီဆိုပြီးတော့ဒီလိုခေါ်တဲ့ပုံခြုံငုံပြီးတော့ပြောမယ်ဆိုရင်မြတ်စွာဘုရားကပါရုံအဘာဝိတကာယမိမိရဲ့ခန္ဓာကိုယ်မှာဘာဝနာပွားများပြီးတော့မထားတဲ့ပုံကမျိုးအဘာဝိတသီလဘာဝနာအလေးအလာမရှိတဲ့ပုံကမျိုးအဘာဝိတစိတ်ဓာတ်မိမိရဲ့စိတ်ဓာတ်ဆွမ်းအားတွေကိုဘာဝနာနဲ့ပွားလာအောင်လုပ်မထားတဲ့ပုံကမျိုးအဘာဝိတပညာမိမိရဲ့အသိဉာဏ်ပညာတွေကိုဘာဝနာနဲ့ပွားလာအောင်လုပ်မထားတဲ့ပုံကမျိုးနော်ပရိဒါအတိလကုံတမာတိကုံပညာကုံအလွန်တရာအားနည်းတဲ့ပုံကမျိုးအပါတုမှာဟောတိလကုံတမာတိကုံပညာကုံနည်းတဲ့အတွက်ခန္ဓာကိုယ်ကသေးတယ်ဆိုပြီးတော့တောင်ယူဆရတဲ့ပုံကမျိုးအပဒုက္ခဝိဟာရီတဲ့အကုသို့နည်းလေးတဲ့
ดุขาริอจิเจขันธายามะปุคคมิโยเอริโลปุคคมิโยมาสุโลษิเนาะยะขณนากะပြောခဲ့တဲ့အတိုင်းအကုသို့เนเนလေးလုတ်တာနဲ့အဲ့ဒီအကုသို့ကံကသူ့ကိုငရဲတိတွန်းချတယ်တဲ့မပြောပါလောက်တဲ့အကုသို့လေးနဲ့လည်းပဲငရဲကြသွားနိုင်တယ်ခြုံငုံငုံပြီးတော့ပြောမဆိုရင်ကုသို့အင်အားနေတဲ့ပုဂ္ဂိုလ်ဆိုပြီးတော့ဒီလိုဆုံးနိုင်တာပေါ့နော်ဒီလိုဆုံးနိုင်တာပေါ့အဲ့တော့ဒါဖြင့်သူနဲ့အကုသို့လုတ်ထားခြင်းအတူတူပဲသောတော်လည်းပဲအဲ့ဒီအကုသို့ကံကသူ့ကိုငရဲအထိတွန်းမချနိုင်ဘူးမြန်မာဘဝမှာရင်ခန္ဓာတင့်တော်ယုံလေးလောက်တင်ခန္ဓာရရပြီးတော့နောက်ဘဝအဆက်ဆက်အကျိုးမပေးနိုင်ဘူးအဲ့ဒီလိုပုံကုန်မျိုးဆိုတာကတော့ဘယ်လိုပုံကုန်မျိုးတော့ဆိုရင်ဘာဝိတကာယခုနရဲ့ကြောင်းမြန်ပေါ့နော်အဲ့တော့ကာယ ानु ပတ္တနာဘာဝနာလို့ခေါ်ရတဲ့မိမိရဲ့ခန္ဓာကိုယ်ဘဝမှာဘာဝနာစိတ်တွေကိုချထားတယ်နော်အော်သူများတွေပြက်ကြပြီစီးကြပြီဆိုလို့ချင်းအော်ငါရဲ့ခန္ဓာကိုယ်ဟာဆိုလို့ချင်းသူတို့လိုပြက်စီးရမှာပါလားအနိစ္စပါလားဒုက္ခပါလားအနတ္တပါလားဆိုပြီးတော့ဒီလိုပွားများပြီးတော့ထားတဲ့ပုံကိုမျိုးပေါ့ဘာဝိတကာယဘာဝိတတိလားဘာဝနာအလေးအလားရှိတယ်အချိန်ရအရသမျှမိမိတို့ရဲ့စိတ်လေးကိုဘာဝနာစိတ်နဲ့ပွားများပြီးတော့မှွမ်းထုံပြီးတော့ထားတယ်ပေါ့နော်ဘာဝိတတိလားဘာဝနာအလေးအလားရှိတယ်စိတ်ညင်တဲ့နေရာလေးများရမယ်ဆိုရင်ဟဲ့စိတ်ညင်လိုက်တဲ့နေရာလေးငါတရားထိုင်ရရင်ကောင်းပါပဲဆိုပြီးတော့ဒီလိုဘာဝနာပဲဖဲ့နော်ဟိုအလေလာများပြီးတော့နေတယ်ပေါ့ဘာဝိတစိတ်တာတဲ့မိမိရဲ့စိတ်တဆွမ်းအားကိုလည်းပဲနော်ဟိုဆွမ်းအားတွေတက်ပြီးတော့လာအောင်ဘာဝနာစိတ်နဲ့ပွန်းမှွန်းထုတ်ပြီးတော့ထားတဲ့ပုံကိုမျိုးဘာဝိတပညာမိမိရဲ့အသိဉာဏ်ပညာတွေကိုလည်းပဲဘာဝနာနဲ့ပွားများပြီးတော့မှွန်းထုတ်ပြီးတော့ထားတဲ့ပုံကိုမျိုးတိုးပွားအောင်ကြိုးစားပြီးတော့နေတဲ့ပုံကိုမျိုးပေါ့အပရိဒာတဲ့သီလကုံသမာဓိကုံပညာကုံအလွန်တရာအားကြီးတဲ့ပုံကုံမျိုးနော်မဟာတာသီလကုံသမာဓိကုံအားကြီးတဲ့အတွက်ခန္ဓာကိုယ်ကြီးတယ်ဆိုပြီးတော့ပြောရတဲ့ပုံကုံမျိုးဟောအပမာဏဝိဟာရီတဲ့တတဝါတွေကိုပမာဏပြုတ်တဲ့ပြုတ်ချောင်းဖြစ်တဲ့ကိလေသာတရားတွေကျင်းကွာပြီးတော့နေတဲ့ပုံကုံမျိုးကိလေသာတရားကျင်းကွာတဲ့ပုံကုံဆိုရင်တော့ဒါယဟန္တာအဆင့်ထိရောက်သွားပြီပေါ့နော်ဒီခေါဏာကပြောခဲ့တဲ့အတိုင်းရှင်အင်ကုလိမာလာတို့လိုပုံကုံမျိုးအဆင့်ထိရောက်သွားပြီပေါ့အဲ့ဒီလိုပုံကုံမျိုးဆိုလို့ရှိရင်အကုသို့လုံမိအောင်တော့တဲ့ငရဲမကြဘူးမြတ်မဝမှာရင်ဒိဋ္ဌာဓမ္မဝေရဏိယကံအနေနဲ့ပထမဇောစေတနာလေးကတော်ယုံနောက်အကျိုးပေးပြီးတော့နောက်ဘဝမှာဆိုလို့ရှိရင်မြူမုံလေးလောက်တောင်မှမကြံတော့ဘူးဒုက္ခခံစားရမှုဆိုတာဆိုပြီးတော့မြတ်စွာဘုရားကအဲ့ဒီလိုမိန့်ကြားတယ်အဲ့တော့ခြုံငုံပြီးတော့ပြောမယ်ဆိုလို့ချင်းအကုသို့ကနှိမ့်ဆက်ခံရတဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်မျိုးတုံးဆိုရင်ကုသို့ကိုယ်ခံအားမကောင်းတဲ့ပုဂ္ဂိုလ်အကုသို့ကနှိမ့်ဆက်ခံရတာပဲနော်အဲ့တော့အကုသို့ကအနှိမ့်ဆက်မခံရတဲ့ပုဂ္ဂိုလ်ဆိုတာကဘယ်လိုပုဂ္ဂိုလ်မျိုးတုံးဆိုလို့ချင်းကုသို့ကိုယ်ခံအားကောင်းတဲ့ပုဂ္ဂိုလ်ဆိုပြီးတော့ဒီလိုသိနိုင်တယ်ပေါ့နော်အဲ့တော့မြတ်စွာဘုရားကနောက်ထပ်ဥပမာတစ်ခုပြောထားတာရှိသေးတယ်ဒါလည်းပဲမှတ်သားစရာပဲယဟန်တို့တဲ့လောကမှာတချို့ပုဂ္ဂိုလ်တွေဆိုတာပိုက်ဆံလေးငါးမူးတမတ်နဲ့လည်းပဲပိုက်ဆံလေးတရာနဲ့ပဲပိုက်ဆံလေးတထောင်နဲ့ပဲအချုပ်ရောက်အနှောင်ရောက်ဆင်းရဲဒုက္ခအမျိုးမျိုးရောက်ကြတဲ့ပုဂ္ဂိုလ်တွေရှိတယ်ဆိုကြပါစို့သူများစီကပိုက်ဆံလေးတရာချီထားတယ်တထောင်ချီထားတယ်ပြန်ပြီးတော့မပေးနိုင်ဘူးမပေးနိုင်လို့ဆိုပြီးတော့ယုံရောက်ခက်ရောက်အချုပ်ရောက်နှောင်ရောက်ငါပိုက်ဆံပြန်ပြီးတော့မပေးရကောင်းလားဆိုပြီးတော့ခဲ့တော့ကျွေးရှင်ရနေထောင်းတာထုတာနှိမ့်ဆက်တာအမျိုးမျိုးခံစားရတယ်ဒီလိုပုံကုံမျိုးတွေလောကမှာရှိတယ်ဟောတချို့ပုံကုံမျိုးကြတဲ့ခဲ့တော့ဟောဒီပိုက်ဆံတရားတစ်ထောင်ဒါမျိုးနဲ့ကတော့ဒုက္ခဆိုတာတော့လုံးဝမရောက်နိုင်ဘူးယခွန်နာကပြောခဲ့တဲ့ဒုက္ခမျိုးအချုပ်ရောက်ရတာအနှောင်ရောက်ရတာနော်ခံခံရတာနှိမ့်ဆက်ခံရတာဆိုတာမရှိဘူးဘလို့ကွာသွားတာတော့ဆိုလို့ရှိရင်ပိုက်တန်လေးတရားတစ်ချက်နဲ့တရားတစ်ထောင်နဲ့ဆင်းရဲဒုက္ခရောက်ရတယ်ဆိုတဲ့ပုံကုံမျိုးအချုပ်ရောက်နှောင်ရောက်ရတဲ့ပုံကုံဆိုတာဘလို့ပုံကုံမျိုးတုံးဆိုရင်ဒလိဒါဆင်းရဲသားတွေပေါ့အပ္ပတကအဲကိုယ်ပိုင်ဥစ္စာမရှိတဲ့ပုံကုံတွေအပ္ပဘောကကိုယ်ပိုင်စည်းစိမ်မရှိတဲ့ပုံကုံတွေတနည်းအားဖြင့်ပြောမယ်ဆိုရင်ချုံငုံပြီးတော့ပြောမယ်ဆိုလို့ရှိရင်ဆင်းရဲသားတွေပေါ့နော်ဘာမှမဟုတ်တဲ့ပိုက်ဆံလေးတရားနဲ့တထောင်နဲ့လည်းပဲဒုက္ခတွေရောက်ပြီးတော့နော်နောက်ဆုံးအသက်ပါပေးရတော့တဲ့အနေအထားမျိုးတွေရောက်သွားတယ်ပေါ့နော်အဲ့ဒီပိုက်ဆံတရားတထောင်လောက်နဲ့ဒုက္ခမရောက်တဲ့ပုံကုံမျိုးဆိုတာကတော့ဘယ်လိုပုံကုံမျိုးတုံးဆိုလို့ရှိရင်ရ
ချမ်းသာကြွယ်ဝတဲ့ပုံကိုယ်ကြီးတဲ့အတ္တောချမ်းသာကြွယ်ဝတဲ့မဟာတနောစီစဉ်ဥစ္စာတွေပစ္စည်းဥစ္စာတွေအများကြီးတယ်မဟာဘောဘောစီစဉ်ဥစ္စာတွေအများကြီးရှိတယ်တနည်းအားဖြင့်ပြောမလို့တထေးကြီးတွေပေါ့နော်အဲ့တော့တထေးကြီးတွေနဲ့ဆင်းရဲသားတွေနဲ့ဘလို့ကွာလို့ဟာတော့ဆင်းရဲသားတွေမှာဆိုရင်ပိုက်ဆံလေးတရားတထောင်လောက်နဲ့တရားတစ်ချက်လောက်နဲ့လည်းပဲဒုက္ခတွေအမျိုးမျိုးရောက်တယ်တထေးကြီးတွေကြတော့အဲ့ပိုက်ဆံတရားတထောင်ကတော့ပြောပြီးတော့မနေနဲ့တထောင်တပေါင်းတောင်မှဂရုစိုက်စရာမလိုဘူးပေါ့ဒုက္ခရောက်တယ်ဆိုတာမရှိဘူးတဲ့အဲ့ဒီအတိုင်းပါပဲယခွန်းနာကပြောခဲ့တယ်ဘာဝိတ္တကာယယခွန်းနာကပြောခဲ့တယ်အဘာဝိတ္တကာယပေါ့မိမိတို့ရဲ့ခန္ဓာကိုယ်ဝမှာဘာဝနာစိတ်စသည်မရှိတဲ့အဘာဝိတ္တတိလာဘာဝနာလိလာစသည်အာနေတဲ့ကုသိုလ်အင်အားနည်းတဲ့ပုံကမျိုးဆိုလို့ရှိရင်နဲ့အကုသိုလ်လေးနည်းနည်းလေးကလည်းပဲအပင်ငရဲကိုကြားရောက်စေနိုင်တယ်ဘာဝနာလေ့လာတွေပါလေတိတ်ပြီးတော့များပြီးတော့ကုသိုလ်အင်အားကောင်းတဲ့ပုံကိုလေးဆိုလို့ရှိရင်တော့တဲ့အနှဲငယ်လေးတော့အကုသိုလ်သူ့လှုပ်တဲ့အကုသိုလ်မျိုးလှုပ်တော့လှုပ်တာပဲငရဲတော့မကြနိုင်ဘူးတဲ့အဲ့တော့မြန်မာဘွားလောက်လေးတင်အကျိုးပေးပြီးတော့ဟောဒုတိယဘွားဒီမှာဆိုလို့ရှိရင်အဲ့ဒီအကျိုးဟာဆိုရင်မြုံမုံလေးလောက်တောင်မှမရှိတော့ဘဲနဲ့လုံးဝအကျိုးမပေးဘဲနဲ့အဟောတိကံဖြစ်သွားနိုင်တယ်အဲ့တော့အကုသိုလ်လုပ်ထားခြင်းတူတူပဲဒါကွာသွားတာတော့ကုသိုလ်အင်အားကောင်းတာမကောင်းတာကွာသွားတာပဲနော်ပိုက်ဆံတရားတရားပြတနာတူတူပဲထောင်ကြတတ်တဲ့ပုံကိုနဲ့ထောင်မကြတတ်တဲ့ပုံကိုဘာကွာသွားတာတော့ပိုက်ဆံရှိတာမရှိတာကွာသွားတာပဲတဲ့မြတ်စွာဘုရားမိန်ကြတဲ့ဥပမာဒါသဘာဝကြတယ်နော်အလွန်တရာသဘာဝကြတယ်နောက်ဥပမာလေးတစ်ခုကပိုးတောင်မှသဘာဝကြသေးတယ်ယဟန်တို့တဲ့လောကမှာစိတ်ပိုင်ခြင်းသို့ပိုင်ခြင်းစိတ်ကြောင်းသားသို့ကြောင်းသားရှိတယ်ပေါ့သူ့ရဲ့စိတ်ကိုတစုံတစ်ယောက်သောပုဂ္ဂိုလ်ကဘာမပြောညာမပြောနဲ့မပြောမဆိုဖမ်းယူသွားအဲ့လိုဖမ်းယူသွားတဲ့စိတ်တခိုးပဲဆိုကြပါစို့သူတခိုးပဲဆိုကြပါစို့နော်နိုင်တဲ့စင်းနဲ့ယူသွားတဲ့ပုံကိုမျိုးကိုတဲ့အဲ့ဒီစိတ်ပိုင်ရှင်သူပိုင်ရှင်ကတဲ့တတ်ချင်လဲတတ်မယ်ရိုက်ချင်လဲရိုက်မယ်နော်ထောင်ချရင်လဲထောင်ချမယ်ညှိမှန်းနှိမ့်ဆက်ချင်လဲပဲညှိမှန်းနှိမ့်ဆက်မယ်တဲ့ဒါဖြစ်နိုင်တယ်ကဲဆိုကြပါစို့တဲ့တချို့ပုံကမျိုးကြတဲ့ခါကျတော့အဲ့ဒီစိတ်ပိုင်ရှင်တိုးပိုင်ရှင်မှရှိပြီးတော့နေတဲ့စိတ်တွေတိုးတွေကိုမပြောမဆိုပဲနဲ့နိုင်တဲ့စင်းနေယူတယ်နိုင်တဲ့စင်းနေယူတယ်ဒီပုံကကြတော့စိတ်ပိုင်ရှင်တိုးပိုင်ရှင်ကတဲ့နော်မရိုက်နိုင်ဘူးမနှိမ့်ဆက်နိုင်ဘူးနော်အထောင်မချနိုင်ဘူးတရားမစွဲနိုင်ဘူးတဲ့ဒီလိုလည်းပဲရှိတယ်ဟုတ်လူလဲပဲဒီစိတ်ပိုင်ရှင်စီကမပြောမဆိုစိတ်ကိုတိုးကိုခိုးယူတာပဲနိုင်တဲ့စင်းနှင်းယူတာပဲဒီလူလဲပဲဒီစိတ်ပိုင်ရှင်တိုးပိုင်ရှင်စီကနေပြီးတော့စိတ်ကိုတိုးကိုမပြောမဆိုပဲနဲ့နိုင်တဲ့စင်းနှင်းနဲ့ခိုးယူတာပဲလူယူတာပဲပထမလူကြတဲ့ခါကျတော့စိတ်ပိုင်ရှင်တိုးပိုင်ရှင်ကနေပြီးတော့ရိုက်ချင်သလိုရိုက်နှိုက်ချင်သလိုနဲ့ထုချင်သလိုထုပေါ့နော်တရားစွဲချင်သလိုစွဲဒုတိယလူကြတော့အဲ့ဒီလိုလှုပ်ခွင့်မရှိဘူးတဲ့ဘလို့အနေထားမျိုးကွာသွားတာတော့ဆိုရင်ပထမလူကခန္ဓာကပြောခဲ့တဲ့အတိုင်းဆင်းရဲတာတဲ့နော်ဆင်းရဲတာတယောက်ကနေပြီးတော့ခန္ဓာကစိတ်ပိုင်ရှင်သို့ပိုင်ရှင်စီကနေပြီးတော့မပြောမစုံနဲ့တွားပြီးတော့နော်စိတ်တွေဘာတွေများခိုးယူလိုက်မယ်နိုင်တဲ့စင်းနှင်းများယူမယ်ဆိုလို့ချင်းစိတ်ပိုင်ရှင်သို့ပိုင်ရှင်ကနေပြီးတော့သူစိတ်ရှိသလိုရိုက်ချင်ရိုက်မယ်နှက်ချင်နှက်မယ်ထောင်းချင်ထောင်းမယ်ထုချင်ထုမယ်ညှိမှန်းနှိမ့်ဆက်ချင်နှိမ့်ဆက်မယ်နောက်ဆုံးတရားဆွဲပြီးတော့ထောင်းချရင်ချမယ်ပေါ့ဒုက္ခအမျိုးမျိုးရောက်နိုင်တယ်ပေါ့နော်อ๋อโซจ๋าบาสุเอริสိတ်ปั่นရှင်โตปั่นရှင်เสียมาပြောမဆိုပဲနဲ့ယူပေမဲ့လည်းပဲဒုက္ခမခံရဘူးဆိုတဲ့ပုံပုံမျိုးကဘယ်လိုပုံပုံမျိုးတော့ဆိုလို့ရှိရင်အလွန်တရာကြွယ်ဝချမ်းသာတဲ့ပုံပုံမျိုးပေါ့ญาတုအာနာပါဝါကြီးမားတဲ့ပုံပုံမျိုးပေါ့เนาะခုခေတ်လိုပြောမယ်ဆိုရင်ဥပမာဆိုจ๋าบาสุဝန်ကြီးတွေဝန်ကြီးချုပ်တွေဓမ္မမဟုတ်တိုင်းမှုတွေအာနာရှိတဲ့ပုံပုံတွေရရွာမှာဆိုလို့ရှိရင်ဟိုပစ္စည်းဥစ္စာအချိန်အဝါယာရုအာနာအချိန်အဝါเนาะအချမ်းအရာအတိုင်းအဝါအချိန်အဝါရှိကြတဲ့ပုံကိုယ်ကြီးအဲ့ဒီပုံကိုယ်ကြီးကခွန်နာကစိတ်အုပ်ထဲရသို့အုပ်ထဲရစိတ်တကောင်တိုးတကောင်မပြောမစို့သွားပြီးတော့ယူကြည့်ပေါ့စိတ်ပိုင်ရှင်တိုးပိုင်ရှင်ကအဲ့ဒီလူကိုရိုက်လို့ရမလား
ม่ใหญ่ปูเนาะแต่ยามซวยหน่ายปูเนาะทีละฉิเลยปออะแล้วใส่ชื่อตัวท้องยินทุจริงหรือยามล่ะไม่ยากไม่ยากเลยเปลี่ยนบาดองเล่าเลยอะไรตัวสุดเลยเช่นไอ้ใส่ปัญชินตัวปัญชินอ่ะจะคนนั้นก็ดูสิยานี่พี่รอใส่ตัวกูไม่ยอมไม่สบายเนี่ยในแต่สิ่งนี้เนี่ยอยู่ตัวเลยที่อาณาชีเลยปกุมอยู่เนาะที่วงยิมอยู่กูที่ได้มุมอยู่กูสุดเลยเช่นนอกจากนี้ข้าข้ายายเนี่ยดองมาไล่พี่รอดองมันยาดีเลยเนาะเสียจีจุดสิ่งลีเปลี่ยนไปว่าเปล่าจุดดูลีเปลี่ยนไปว่าเปล่าใส่ลิ้นดูลิ้นมาไม่เบื่อสูดเลยเช่นเลยเว้ยใส่ผู้ดูผู้ลิ้นออกมาสักแค่บาปยาสูดโอ้ข้าก็ยังเนี่ยเราก็เนี่ยต้องอะไรเนาะกว่าเลยเนาะไปสั่งสีเด็กปู่กูยังไม่สีเด็กปู่กูยังไม่กว่าอุล่ะกว่าเลยเนาะจารุอาณาปวารสีเด็กปู่กูยังไม่สีเด็กปู่กูยังไม่กว่าอุล่ะกว่าเลยถ้าโลกมาสูดเลยเช่นเลยลงที่อาเทียนชาเรอุบมาเว้ยแต่ชั่วปู่กูเลยบ้ามาโมเดมูลีเนี่ยทองใจอะไรเนาะโชว์จะรอชี้ยี่เราถ้าดองมาทองมาจ่ายอาบุทำมือดีชี้เลยเนาะไอ้เราทีได้ไหมเมียสวาพยากะไม่จ่ายเลยจะข้อนากับโยเกเรตภาวนาลีลามชี้เลยปกุรีข้านาโกวมาวิบัตนาสิดีบาลีชาบิโรมาทาเลปกุรีภาวนาสิมชี้เลยปกุรีภาวนาปิญญามชี้เลยปกุรีกุดูอินอาดักขันอานเนเลปกุรีสุลุชินเนี่ยเนเนลีโดอากุดูกาเลเบเงยเจ้าช่วยชาไหนเนี่ยเนาะภาวนาลีลาสีบีเด็กใครเรากู้ตัวเองอาเก่าเนี่ยปกุมอยู่จ้าเราบารุงสโลชินเอริโลปกุมอยู่เอริอากู้ตัวกันนี่ก็จูมาปีไหนหนอเป็นเนี่ยดูดีอาบวารีมาจูมาปีไหนหนอเป็นเนี่ยพอฮอดีกันพิจารยาเลยสบิดอกเมียสวาพยาก็ไม่จ้าเลยชงมงบิดอกเบี้ยมาสโลชินอุดินโอตะการามาเมียดูแต่หน้ามาอากุตุกันนี่สระสิเลยเอริอากุตุกันนี่อจูมาไปอ่างตาสีเจนเนี่ยสุลุชิเองกูตุกูกันอากองบีโรนิบุลโลอัดเดกูตุกูกันอามามากองูสุลุชิเองเนาะโดนลูกตัวเมียอากุตุกันนี่ฮะสุลุชิเองฮอดีกันแบบเชฟเนี่ยเนาะอากงลงอจูไปบีโรอากุตุเนเนลีกันเลยไปจีเจดูขาดขันใจมาแต่จำบุกูตุกูกันอากองบุลโลอัดเดปอဘုရင်တို့တရားမာများဒါကတော့မြတ်စွာဘုရားဒီတုတ်တံမှာပြောတဲ့ဥပမာမဟုတ်ပါဘူးအလို့ဥပမာလေးတစ်ခုပြောကြည့်ကြရအောင်အာကုသို့မှန်သမျှကသူ့ရဲ့သဘာဝကိုကလုံမယ်ဆိုလို့ရှိရင်အပေဒုက္ခတိကိုကြားရောက်စေနိုင်တဲ့စွမ်းရည်ကတော့ရှိတာပဲနော်အာကုသို့ရီဟာဆိုလို့ရှိရင်မြတ်စွာဘုရားကဥပမာပေးပြီးတော့ထားတာဂဲတို့တလဲတို့ကြောက်ခဲတို့အိုချမ်းခွဲတို့ ਨੇ တူတယ်တဲ့ကဲရိုတလဲရိုကြောက်ခဲရိုအိုချံခွဲရိုဆိုလို့ချင်းကြည့်ကြပေါ့ခြေထဲထဲမှာဆိုရင်သေးသေးလေးထဲလည်းပဲခြေထဲမြုပ်တာပဲကြီးကြီးထဲလည်းပဲခြေထဲမြုပ်ထဲလည်းပဲမြုပ်တာပဲအဲ့တော့ဆန်းစီလေးလောက်ပဲစီလေးလောက်ရှိတဲ့ကဲရိုတလဲရိုကြောက်ခဲရိုခြေထဲထဲလည်းမြုပ်တာပဲနော်လက်သီးဆုံးလောက်ရှိတဲ့ကြောက်ခဲကြီးဒါမှမဟုတ်အိမ်လုံးကျောင်းလုံးကြီးလောက်ရှိတဲ့ကြောက်ခဲတွေခြေထဲထဲလည်းပဲမြုပ်တာပဲအကုသိုလ်ရာဆိုရင်အဲ့လိုကဲရိုတလဲရိုနဲ့တူတယ်ပေါ့သေးသေးကြီးကြီးနော်အပေဒုက္ခတိကိုဆွဲချနိုင်တဲ့ဆွမ်းရည်တတ္တိရှိတယ်တဲ့ဒီလိုမိန့်ကြရတယ်ပေါ့နော်မှန်ပါဗျာဒါဖြင့်ဥစဉ်တို့တက္ကရမများအဲ့ဒီကဲတလဲကြောက်ခဲတွေအားလုံးကခြေတဲ့အကုန်ကြကြရမှာကြီးလားဆိုတော့မဟုတ်ဘူးအဲ့ဒီကဲတလဲကြောက်ခဲကိုခြေတဲ့မကြအောင်မိမိတို့ကဆွမ်းအားနဲ့တားထားမှဆိုရင်ရတာပေါ့နော်ဆိုကြပါတော့လွန်တရာကြီးမားတဲ့ကြောက်ခဲကြီးတွေကြောက်တုံးကြီးတွေပဲဖြစ်ဖြစ်ခြေထဲကိုကြမတော့အောင်နော်အလွန်တရာကြီးမားတဲ့လှေသင်္ဘောကြီးတွေနဲ့တင်ထားလိုက်မယ်ဆိုရင်ကြသေးလားမကြတော့ဘူးပေါ့နော်အဲ့တော့ခဲတွေတလဲတွေဟာဆိုရင်ပုံမှန်အပြင်ဆိုလို့ရှိရင်ခြေထဲချမယ်ဆိုရင်မြုပ်သွားနိုင်တယ်သို့တော်လည်းပဲမမြုပ်အောင်ဆိုပြီးတော့လှေပေါ်မှာတင်ထားမယ်အလွန်တရာကြီးမားတဲ့ကြောက်တုံးကြီးတွေတောင်းမှအလွန်တရာကြီးမားတဲ့ပင်လယ်ဘူးသင်္ဘောကြီးတွေနဲ့တင်ပြီးတော့ထားမယ်ဆိုလို့ရှိရင်မကြတော့ဘူးပေါ့ဒီအတိုင်းပဲဥစဉ်တို့တွေလောက်ထားတဲ့အကုသို့မကောင်းမှုအကုသို့ကံနေဆိုတာရှိတယ်။ဟောအဲ့ဒီအကုသို့မကောင်းမှုကံနေရဆိုရင်သူတို့ရဲ့သဘာဝအရာကတော့အောက်ကိုကြနိုင်တဲ့စွမ်းရည်တော့ရှိတော့ရှိတယ်။သို့တော်လည်းပဲမကြအောင်ဆိုလို့ရှိရင်ကုသို့လှေသင်္ဘောတွေနဲ့မပြီးတော့ထားမယ်၊တင်ပြီးတော့ထားမယ်၊ထိမ့်ပြီးတော့ထားမယ်ဆိုလို့ရှိရင်တော့ဒါအပေဒုက္ခတိကိုမကြသိနိုင်တော့ဘူး။ဒီလိုပြောရမှာပေါ့နော်။ဒါကြောင့်မို့ခြုံငုံပြီးတော့ပြောမယ်ဆိုလို့ရှိရင်ဥစဉ်တို့တရားဓမ္မများတို့တည်းတွေဥထုသင်တွေဖြစ်သည့်အားလျော်စွာအကုသိုလ်လုပ်ငန်းတွေလုံးမကြတတ်တဲ့ပေါ့အဲ့ဒီအကုသိုလ်လုပ်ငန်းတွေကမလုပ်ဘဲနဲ့
你那边收了钱，不比了高呢？喏，但阿古都老婆收比了，有点了啊。嗯，要比了，你那么好，阿古都老婆嘛，听伢伢没了，你都收了伢么好不？这个老老米欧喏，这阿古都里个就别管没要，不如打死伢么来是啦啦，有点了个，要来都不会撇的啵喏。哎呀，我做的这不多的呢。哦，伢妈婆嘛来呗，低了怎么有，没低了怎么有，阿古都嘛搞不干的，老米家的。哎，阿古都没干部干的，老米比比说了言，哎，阿古都没干部干的个，打死难不说了钱，都罗的因阿高呢，哎，阿古都的因阿高呢，古都没有秘密罗，西比罗内部罗阿的，是吧？第六第七样嘛不喏，那种说了钱，阿古都阿古也当他妈特别大气的说了钱，古都那边那种特别大气，昂都特别老阿嘛喏。哎呦，阿古多噶，哎，龙尼老师的说了些，多少的也当他妈那边古多噶那边，哎，龙尼老师啊，老婆老阿的婆，阿古多，哎，龙尼老教东尼西的说了些，喏，哦，哎哩，哎，龙尼老阿古多，奶奶奶，古多在毛地里个地少皮了，他不老阿的，哎，多少说了些，多少的阿古多的西欧喏，哎哩，阿古多讲的哈，多少的也当他妈蒙恩奶老边呢，都地阿婆阿妈舅妈背老边呢。脑瓜里脑瓜里嘛，走路行，走路也按阿对昂，路行路行的，好地干的皮比较干，比较短嫩的，手比较细路细，比较走得对。都也当那嘛，不如就在阿么了说呢？孤独孤干阿刚昂就在阿嘛，不喏？个别个那嘛好哩，个别要个哈走路行。边个孤干阿么细的不过哩个，温要比较内生奶奶。内在有那么高，阿得地地一体都卡变来呢？啊，故啊，边个国家阿讲呢？不过没有说了先，哎哩，个别有噶不哈？没问内幕，问哦喏，哎哩，不过哈，所以爸妈到没地来分呢，都包都巴地巴达呢，地有噶哈，表皮罗多来呢？地来没乌镇罗这对哈说了先，故都国家阿拉讲皮罗，你们说了先，都用单用阿古多的哈，就没别分呢，好地干皮皮罗多来呢？所以说，第六地比罗多得多，喏，大那古多的个西部金阿片，地拉古多的个扫地金阿片，啊，刚从因阿泰面从巴瓦那古多的个秘密路也单那嘛巴面金阿片，古多因阿的刚啊，就是阿头那呀巴西，所以说在中印的地内他妈的平哦，像那家呀哦。Damodadam Baitawa is that we done Davan Damuadam Azaramaram Diva won't never Nayan do Sado. Is that the town don't yashis and the Kuya do Daya the Dinjo Lapi Nate Mingala Kaka Lata Mayana Daga Midigan Nanga Jeswe at Repono? Is that the town don't yashis and the Kuya do Daya the Dinjo Lapi your Dayan Nyaja Mingala Kaka Lata Mayana.Then you love your Diani Nana by Mingala Kagala the Maya night. Damo the Dan Loba Dola Moha say Dog Kim Yaki. Kutu Kukan Akong Bazi Lusure Tiaji Sego. Baitawa Wana Jim Yabdogaya Naya Yako no Jow. We down Davan Busan Yanakilita as say a dog with a Miati. Samuad and Moha to Benja between Yimatin the Ghetto King Sing Lim Yau Pimia on Pepio Abazi. Dari.阿扎拉玛拉欧金勒瓜那金勒金地金勒新达罗，西地巴翁吉勒达乌阿布卡的伊尼亚西皮皮塔罗，内巴南内巴罗可伊米乌罗杜，达德沃迪亚西金西冈维尼亚杜罗金德伊达阿米亚杜迪，贤杜巴拉米森森面切面瑞，马林邦迪塞耀多姆奈亚瓦西贡德迪。